ါခင်ဗျာကျွန်တော်တို့ MUC Training Center နဲ့ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့ကျွန်တော်တို့က AutoCAD ထဲမှာ 3D ပန်းအုံးလေးနဲ့ 2D Coffee Cup လေးကိုရအောင်ဘယ်လိုဆွဲမလဲဆိုတာကိုပြောပြပေးပါမှာပဲဖြစ်ပါတယ်ကျွန်တော်တို့ဒီ AutoCAD Software ကိုဖွင့်လိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့တွေ့ရမယ့်ကောင်က 2D Workspace ကိုတွေ့ရမယ်ပေါ့3D object တွေကိုဆောက်ဆွဲတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ 2D workspace ကနေပြီးတော့ 3D workspace ကိုပြောင်းပြီးမှအဆင်ပြေလိမ့်မယ်ဒါမှသာကျွန်တော်တို့က 3D object တွေကိုပို့ပြီးတော့အဆင်ပြေပြီးနဲ့ဆွဲလို့ရမှာပေါ့ okay ကျွန်တော်တို့ဒီ 3D workspace ကိုပြောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ AutoCAD ရဲ့အောက်ဆုံး state ဘားတန်းမှာရှိတဲ့ဒီစက်သွားပုံစံလေးနဲ့ပေါ့ workspace ဆွေးရှင်ဆိုတဲ့ကောင်လေးရှိတယ်သူ့ရဲ့ပေမှာ down arrow လေးကိုလေးတစ်ချက်ချလိုက်ဒီမှာဆိုလို့ရှိရင် 3D basics နဲ့ 3D modeling ဆိုပြီးတော့နှစ်မျိုးရှိတယ်ပေါ့ကျွန်တော်ကကြတော့ 3D modeling ဆိုတဲ့ကောင်လေးကိုရွှေ့ပေးလိုက်မယ် okay ကျွန်တော်တို့ကဒီ 3D ပုံလေးဆွဲခါမှာကိုဖြိုးကိုလိုသလိုချိန်ပြီးတော့မှ 3D ပုံလေးဆွဲလို့ရတယ်လို့ဘွားကို 3D object တစ်ခုဆွဲပြီးတော့မှ rotate လဲလို့ရှိရင်လည်းအဆင်ပြေတယ်ကျွန်တော်ကကြတော့တခါတည်းဒီအပေါ်ဘက်ဒီဘယ်ဘက်တောင်ဆောင်မှာ top ဆိုတဲ့ကောင်လေးကျွန်တော် click ချက်ချလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတွေ့ရမယ်ဆိုလို့ရှိရင် standard view က6မျိုး isometric view ကတော့4မျိုးပေါ့ဒီအရတော့ကျွန်တော်အသေးစိတ်တော့မရှင်းပြတော့ပါဘူးအဲ့တော့ကျွန်တော်ဒီမှာ left ကိုထားလိုက်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ 3D ပုံလေးတွေစဆွဲလို့ရပါပြီတော့ရဲ့ပုံလေးတော့ချက်သွားကြည့်အောင်အပေါ်လေးကိုချက်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကဘယ်ပုံလေးဆွဲမလဲဆိုတော့ဒီဘက်ကပန်းအုံးလေးကိုရင်ဆွဲကြမယ်ပန်းအုံးလေးကိုဆွဲမယ်ဆိုလို့ရှိရင်ဒီမှာအတိုင်းနာလေးတော့ပေးထားပေးပြီးသားဒီပန်းအုံးလေးကိုဆွဲတဲ့အခါမှာကျွန်တော်တို့ကဘယ် command ကိုသုံးပြီးဆွဲမလဲဆိုလို့ရှိရင် before ဆိုတဲ့ 3D command ကိုသုံးပြီးတော့ဆွဲရမှာပေါ့ကျွန်တော်ကဒီဘက်တစ်ချမ်းကိုပဲအရင်ဆွဲမယ်ဒီဘက်တစ်ချမ်းလေးကိုပဲကျွန်တော်အရင်ဆွဲမယ်ပြီးတော့မှ 3D command ဖြစ်တဲ့ before သုံးပြီးတော့ 3D object ကိုဆွဲမှာပေါ့တော့ဒီဘက်တစ်ချမ်းကိုပဲဆွဲมาဖြစ်တဲ့အတွက်ကျွန်တော်ကဒီမှာ90တို့35တို့132တို့90ဆိုရဲကောင်လေးတွေကကြာတော့ကျွန်တော်တဘောပေါ်ပြီးมาအစင်ပြေးလိမ့်မယ်เนาะဒီမှာဆိုလို့ရှိရင်90ဆိုလို့ရှိရင်တော့ဟောပေါ့35အဲလူမျိုးလေးကျွန်တော်တဘောပေါ်ပြီးมาအစင်ပြေးလိမ့်မယ်ကျွန်တော်ကဒီဘက်တစ်ချမ်းကိုပဲဆွဲမယ်ပြီးတော့မှ 3D ပန်းအုံးလေးရဖို့တော့ကိုကျွန်တော်က before နဲ့တုံးပြီးလိမ့်မယ် okay เนาะဒါဆိုတော့လို့ရှိရင်ကျွန်တော်စာဆွဲကြည့်အောင်โอเคပါဆိုတော့စဆွဲမယ်စဆွဲတဲ့အခါမှာကျွန်တော်တို့ကဒီဘက်တစ်ချမ်းပဲဆွဲမှာဆိုတော့ဒီ90တဝက်က35ပြီးလို့ရှင်အပေါ်ဘလော့တက်ပေးရမယ်ဆိုတော့22နှစ်ဒါနော်โอเคကျွန်တော်ဒီရဲ့ AutoCAD ကိုပြန်သွားမယ် line ကြောင်းယူလိုက်မယ်အဲ handler passwine ပြမယ်ကျွန်တော်ဒီဆွဲတဲ့အခါမှာ line လေးကိုအပြောင်းအတိုင်းလေးရပါအောင်လို့ဒီ state ပါတဲ့ auto mode ဆိုတဲ့ကောင်လေးကိုတော့တွားပြီးတော့ on ပြရမယ်နော် Russian ပြမယ် Russian တစ်ဝက်ဆိုတော့35 under okay ဒီ line လေးရပါပြီပြီးလို့ရှင်အပေါ်တက်မယ်အပေါ်တက်မှာဘယ်လောက်လဲဆိုတော့22အဲ under plus fine ပြတယ်ပေါ့22တက်မယ် 22 underလိုလေဒီမှာတော့သူကအတိုင်းတောင်ပေးတာကိုဖြစ်နေတယ်ဒါပေမဲ့ကျွန်တော်တို့ကဒီထိတ်ကနေပြီးတော့ဒီထိတ်ထီကိုကြာတော့လောက်ယူပေးလိုက်မယ်ဆိုလို့ရှင် 50 ဆိုပြီးတော့ယူပေးလိုက်မယ်အဲ့တော့ 50 ရဲ့တဘက်ကကြာတော့ 25 ပေါ့ okay အဲ under plus point ပြမယ်ဒီဘက်ကိုကျွန်တော်က 25 ဆိုပြီးတော့တွားပေးလိုက်မယ် under လိုလေအဲ့ဒါနော်ပြီးရင်အပေါ်တက်မယ်အပေါ်ဘလောက်တက်မလဲဆိုတော့ तू က60တက်မယ်60တက်မယ်လို့ရှင်132ရဲ့တဝက်66ယူပေးလိုက်မယ်အဲအန်တော့ပတ်စပိုင်းပြမယ်အပေါ်60တက်မယ်အန်တော့132ရဲ့တဝက်66ဆွဲပေးလိုက်မယ်ဒီလိုမျိုးလေးโอเคဘဝရှိလို့ရှင်အပေါ်ထပ်တက်ပြရမယ်40ဒီနားထိရောက်ပြီဆိုလို့ရှင်ကျွန်တော်တို့က35ရဲ့တဝက်19.5ကိုဒီဘက်ပေးလေးကိုတွားပေးလိုက်မယ်ဒီလိုမျိုးလေး plus point ပြမယ်အ
ပေါ်ကိုကျွန်တော်က40ဆွဲပေးလိုက်မယ်40 under ဒီဖေးကိုကြတော့ကျွန်တော်က35ရဲ့တဝက်စကွန်တတမ9 under လိုမျိုးလေးဆွဲပေးလိုက်မယ်လို့ရှိရင်အပေါ်ဘလောက်တတမယ်ဆိုတော့14တတမယ် under 14 under 35ရဲ့တဝက်ဖြစ်တဲ့စကွန်တတမ9 under ဒီလိုလေးလို့ရှိရင်အပေါ်22တက်မယ်အပေါ်22တက်မယ်90တဝက်ကကြာတော့35အဲအန်ဒါ22အန်ဒါ90တဝက်ဖြစ်တဲ့35အန်ဒါအန်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ line လေးရပါပြီအဲ့တော့ဒီ line လေးရပါပြီဆိုတော့ကျွန်တော် cycle လေးလိုက်တက်ရတာအဆင်ပြေသွားပြီပေါ့ okay အကြောင်းချက်ချင်းအောင်ဒီမှာဆိုလို့ရှင်သူက radius 5ဆိုတဲ့စပိုင်းလေးရှိရဲပေါ့ဒီ radius 5ဆိုတဲ့စပိုင်းလေးရှိရဲဒီနားလေးကကျတော့သူကပြီးတော့မှပြန် train တာဆိုတော့ကျွန်တော်တို့ကမတွေ့ရတော့ဘူးဒီ radius 5ဆိုတဲ့စပိုင်းလေးရဲ့ center ကျတော့တော့ဒီ35ဆိုတဲ့ line လေးရဲ့အစွန်နဲ့တန်းတန်းနဲ့ဖြစ်နေ Okay နော် AutoCAD ထွားမယ် C under center ပိုင်းပြမယ် radius number 5 underဒါလေးကိုကျွန်တော်မူရွှေမယ် under မူရွှေမယ် object ကိုဆလတ်မှတ်တယ် under base point ကိုင်းမယ် base point ကိုင်းတဲ့အခါမှာကျွန်တော်ကဒီ cycle ရဲ့အောက်က quadrant point ကနေကိုင်းပြီးလိုက်မယ်ပြီးတော့မှဒီ line လေးရဲ့အစွန်မှာလာချပြီးလိုက်မယ်ဟမ်ဒါဆိုလို့ရှိရင်ကျွန်တော်ဒီ cycle center နဲ့ဒီ90ဆိုရက် line လေးရဲ့အစွန်နဲ့တန်းတန်းဖြစ်ပါတယ်ပြီးလို့ရှိရင် radius number 9radius တံပိုး9အတွက်ကကြာတော့ကျွန်တော်အရင်ဆုံး cycle လေးဆွဲပေးလိုက်မယ် center point ပြမယ် radius တံပိုးက9 under ဒါကိုကြာတော့ကျွန်တော်တို့ကမူရွှေ့တဲ့အခါမှာမူရွှေ့မှာကျွန်တော်ဆလတ်မှတ်တယ် under base point ကိုင်းမယ် base point ကိုင်းတဲ့အခါမှာကျွန်တော်တို့ကညာဘက် quadrant point နဲ့ကိုင်းပြီးတော့မှဒီ line လေးရဲ့အစွန်မှာလာချပြီးလိုက်မယ်ဒီလိုလေးညာနော်ဟောသူကဒီနားမှာလည်း line လေးဆက်ထားတာဖြစ်တဲ့အတွက်ကျွန်တော်တစ်ခါတည်းပဲဆက်ပေးလိုက်တော့မယ်တစ်ခါတည်းဆက်မယ်ဆိုတော့အဲ underကျောင်းရင်ဆုံးဒီမှာ first point နဲ့ next point ကျောင်းချကြည့်လိုက်တန်းချက်နှစ်ခုကိုတော့ထိပါရဲ့ဒါပေမဲ့ကျွန်တော်တို့ဒီ line ရကြည့်ရတာအဆင်မပြေဘူးဖောက်တဲ့ကောင်ကဖောက်နေဒီ cycle နဲ့ဝင်တဲ့ကောင်ကဝင်နေရပေါ့ကြည့်ရတာအဆင်မပြေဘူးအဲ့တော့ကျွန်တော်ဒီ line လေးကိုဒီ subline နှစ်ခုရဲ့တန်းချက်အောင်လဲထိကျင်တယ်အဆင်ပြေအောင်လဲဆွဲကျင်တယ်ဆိုလို့ရှိရင်ဘယ်လိုဆွဲလို့ရမလဲဆိုတော့အရင်ဆုံးအဲ under နဲ့ shortcut လေးယူပေးလိုက်မယ်ဒီ first point မပြခင်မှာကျွန်တော်တို့ကရှစ်ကိုဖိပြီးတော့ rightly တစ်ချက်နှိပ်ပြီးလိုက်မယ်ရှစ်ကိုဖိပြီးတော့ rightly အဲဒီမှာတန်းချက်ဆိုတဲ့အကောင်လေးရှိတယ်ဒီ cycle လေးရဲ့တန်းချက်မှာကျွန်တော်လာချလိုက်မယ်ပြီးလို့ရှိရင်ဒီဘက်မှာလည်းအဲတိုင်းပဲ scan မှာ drain တောင်းမပြအောင်ရှစ်ကိုဖိပြီးတော့မှ rightly တန်းချက်ပြီးတော့မှ scan ပိုင်းပြမယ်ဒါဆိုလို့ရှိရင်သူကဒီ subline နှစ်ခုရဲ့တန်းချက်ကိုလာထိပြီးတော့မှအစင်ပြောင်းလေးဆွဲထားပြီးတာပေါ့ဒီ line လေးနဲ့အော်ဒီအောက်နာလေးကိုကျွန်တော် train ပြလိုက်မယ် dr under under နဲ့ဒီလိုလေးကျနော်တော့ပြွားပြီးဆိုလို့ရှိရင်ကျွန်တော်ဒီအပေါ်မှာလေး radius distance ဆိုတဲ့ subline လေးရှိတယ်ဒီကောင်လေးရဲ့ center လေးအကြတော့ဒီ line လေးပေါ်မှာလာရောက် c under center ပိုင်းပြတယ် radius number 1ကျတော့ distance under အန္တာနဲ့မူရွှေမယ်မူရွှေမယ် object ကိုဆလတ်မှတ်တယ်အန္တာ base point ကိုင်းတဲ့အခါမှာကျွန်တော်တို့ကဒီဘယ်ဘက် quadrant point ကနေကိုင်းမှာအဆင်ပြေလိမ့်မယ်ဒီ line လေးရဲ့အစွန်မှာတရားလေးလာချပြလိုက်မယ်ဒီလိုလေးညာနော်အဲ့တော့ကျွန်တော်ဒီ radius 125ဆိုတော့ wide လေးရအောင်ပေါ့ဒီ wide လေးရအောင်လည်းကျွန်တော်ဘယ်လိုဆွဲပေးရမလဲဆိုလို့ရှင်ကျွန်တော်တို့ကတန်တန် radius ကိုတုံးပြလိုက်မယ်တန်တန် radius ကိုတုံးပြလိုက်မယ်တန်တန် radius ဆိုတာဘာလို့တုံးပြလိုက်လဲဆိုလို့ရှင်ကျွန်တော်ကဒီတန်းချက်နှစ်ခုကိုလည်းထိနေတယ်ပြီးလို့ရှင် radius တန်းဖို့ကိုလည်းသိတဲ့အတွက်ကျွန်တော်တို့ကတန်တန် radius ကိုတုံးပြလိုက်တာအဲ့တော့ cycle ဆွဲမယ် c under ပြီးတော့မှကျွန်မ tr ဆိုရက်တန်တန် radius လေးရှိရဲ့ဒါလေးကို clear ချက်ချလိုက်မယ် point ပြတဲ့နေရာမှာကျွန်တော်တို့ကတစ်ချက်သတိထားပေးရမယ်ဒီအတွင်းမှာ point နဲ့ point ချလိုက်မယ်ဆိုလို့ရှင်ကျွန်တော်တို့
ဆွဲလိုက်တဲ့အခါမှာလူမျိုးဖြစ်နေလိမ့်မယ်။စဝိုင်းရအပြင်းကြီးကိုထွက်နေတာမျိုးပါ။ဒါကဘာကြောင့်လဲဆိုတော့ရှင်ကျွန်တော်တို့တန်းချန် point ချလိုက်တဲ့နေရာဒီအတွင်းမလေးနည်းနည်းကျနေတော့အဆင်ပြေဖြစ်ပါလား။အဲ့တော့ကျွန်တော်ကဒီတန်းချန် point ချတဲ့နေရာမှာနန်းတတိထားပြရမယ်။ဒီမှာဆိုလို့ရှင်ကျွန်တော်အပြင်းမလေးနည်းနည်းရောင်းနေအောင်ဒီအတွင်းမလေးနည်းနည်းရောင်းနေအောင်အန်လူမျိုးလေးပြီးတော့မှ1 2 5ပေါ့ဟန်တာအာနော်ပြောမှထွင်မိလိုက်မယ် DR under under နဲ့โอเคဆိုတော့ဒီနားလေးပြီးပါပြီဒီနားလေးပြီးပါမယ်ထွင်မယ်ထွင်မယ်ထွင်မယ်โอเคဒီလိုလေးကြီးရနေလို့ရှင်ဒီ radius system ကနေပြီးတော့ဒီအထိကိုကြာတော့ line တွေကြောင့်စက်ထားပေးသေးတယ်အဲ under first point ပြမယ်ဒီ first point ပြတဲ့နေရာမှာလဲအဲ့တိုင်းပဲကျွန်တော်အစင်ပြောင်းရှစ်ကိုပြီးတော့ right click tangent ဆိုတဲ့အကောင်လေးရွှေ့ပြလိုက်မယ်အန်ဒီမှာ tangent လည်းလာထိနေတယ်ပြီးတော့မှဒီ line ရဲ့ angle လည်းလာထိနေတယ်ဒီလိုမျိုးလေးပြီးမှအပေါ်လို့ခါးဆွဲပြလိုက်တော့ပေါ့ပြီးရင် trim မယ် dr under ခါးရဲ့ trim လိုက်မယ်ဒီနားလို့လေသူက radius တွဲဆိုပြီးတော့ fillet လေးချိုးထားပေးသေးတယ် radius တမူကတွဲဒီနားလေးကိုကြာတော့သူက fillet လေးချိုးပေးထားတာပေါ့လေးချိုးပြရတာအဲ့တော့ကျွန်တော်က fillet ချိုးမှန်ဆိုလို့ရှင် shortcut ကကြတော့ f under f under radius ဆိုတဲ့ account လေးကိုကျွန်တော် click ချက်ချပြလိုက်မယ်လို့ရှင်တွဲ under first object scan object ပြီးတော့မှကျွန်တော်ဒါလေးကိုဖြင်းပြလိုက်မယ် dr under နဲ့ကျွန်တော်ဒီမှာဒီ line ကဘာလို့ကျန်နေတာလဲဆိုလို့ရှင်ကျွန်တော်ကခုန train ဆိုတဲ့ account မှာ no train ကိုယူထားပြလိုက်လို့ကျွန်တော်ချက်ပြရပါမယ်ဖိလက်ချိုးမယ် half under မှာ train ဆိုတဲ့နေရာကြီးမှာသွား and လား no train ဆိုတာကြီးယူရေးထားလိုက်တော့ train ဆိုတဲ့ကောင်လေးတစ်ခါရွှေ့ပေးလိုက်ပေါ့ okay radius term ကိုတွဲပေးလိုက်မယ်တွဲ under first object scan object ရေမျိုးလေးရပါမယ်အဲ့တော့ကျွန်တော်ဒီ drawing ကိုတစ်ချက်ကြည့်အောင်ဒီ drawing ကိုတစ်ချက်ကြည့်မယ်ဆိုလို့ရှင်ကျွန်တော်တို့ကဒီအပေါ်ဆုံးလိုင်းနေပြီးတော့ဒီ outline လေးကိုကြာတော့သူကဘယ်လောက်ဆင်းရမယ်ဆိုပြီးတော့မပေးထားအောင်မပေးထားပြီမယ်ကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်မယ်ဆိုလို့ရှင် radius 3ဆိုတဲ့ cycle ratio ကိုကျွန်တော်တတိထားမိလိမ့်မယ် radius 3ဆိုရယ်စဝိုင်းလေးအဲ့တော့ radius က3ဖြစ်တဲ့အတွက် diameter အနေနဲ့ဆိုလို့ရှင်တော့6ပေါ့ဟုတ်တယ်မလားအဲ့တော့ဒီ diameter 6ရှိတဲ့စဝိုင်းလေးကဒီ line နှလိုင်းရဲ့ကြားမှာလာဝင်နေတယ်ဆိုလို့ရှိရင်ကျွန်တော်ဒီ line တစ် line နဲ့ line တစ် line ရဲ့အကွာဝေးက6ဖြစ်မှာပါဟုတ်တယ်မလားအားကြောင့်မလို့ကျွန်တော်ကအပေါ် line ရနေပြီးတော့ဒီအောက်ကို offset ဖြစ်ပြလိုက်မယ် under 6 under နဲ့ပေါ့ကျွန်တော် offset shortcut ကြတော့ o under ဒီမှာ specify offset distance down နဲ့6 under okay ဟောဒီကျွန်တော် body offset ဖြစ်ပြလိုက်မယ်အာโอเคပြောမှဒီနားလေးကိုလည်းသူက fillet လေးချိုးပေးထားသေးတယ်အာ under radius တောင်ကိုကျွန်တော်ကတွဲပြလိုက်မယ်တွဲ under ဒီမှာကျတော့ကျွန်တော်တို့က fillet ချိုးတဲ့အခါမှာ no twin လေးနဲ့မှအစင်ပြလိုက်မယ်မဟုတ်လို့ရှင်ဒီဘက် line တွေပါပေါကုန်ပါဆိုလို့ဒီက under နဲ့ပြန် twin ပြလိုက်ဒီလိုမျိုးလေး okay twin ပြလိုက်မယ်လို့ရှင်ကျွန်တော် radius 3ဆိုရယ်စပိုင်းလေးကိုဆွဲအောင် c under စာနာပိုင်းပြမယ် radius term 1ကြတော့3 under ဒီ cycle လေးကိုမှုရွှေ့မယ် m under မှုရွှေ့မယ် object ကိုဆလတ်မှတ်တယ် under base point ခိုင်းတယ် base point ခိုင်းတဲ့အခါမှာကျွန်တော်တို့ကဒီ90ဆိုရယ် line လေးရဲ့အစွန်နဲ့ဒီ cycle လေးရဲ့ဘယ်ဘက် quadrant တန်းနဲ့ဖြစ်နေဒါကြောင့်မလို့ကျွန်တော်တို့ကဒီ base point ကိုင်တဲ့အခါမှာဒီဘက်ဘက် quadrant 1ကနေကိုင်ပြလိုက်ဒီလိုမျိုးလေးပြီးတော့မှဒီ line နှစ် line ရဲ့အလဲပိုင်းမှာခြားချင်တာဖြစ်တဲ့အတွက်ကျွန်တော်တို့က shift ကိုဖိပြီးတော့ right click တစ်ချက်နှိပ်ပြလိုက်မယ်ပြီးလို့ရှိရင် mid between two point mid between two point ဆိုတာကကျတော့ဘာကိုပြောရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ point နှစ် point ရဲ့အလဲကိုခြားပြတာပေါ့ခေါက်ပြောင်းပေးမယ် under မှုရွှေမောင်းအချက်ကိုဆလတ်မှတ်တဲ့ underis point ကိုင်းနေ okay ဘယ်ဘက် quadrant 1ကနေကိုင်းပြလိုက်တယ် point ချတော့မယ်
point ကဘယ်နှချောင်းလည်းမသိဘူးဖြစ်နေဒီ point နဲ့ point ရဲ့အလဲအမှန်တော့သိရတာဟောဒါပေမဲ့ဘယ်နှမှန်းလည်းမသိဒါကြောင့်မလို့ကျွန်တော်တို့က shift ကိုဖြီးပြီးတော့ right click အပေါ်ဆုံးကရင်တွန်းချောင်းချောင်းမှာ mid pattern 2 point ရှိတယ် point နဲ့ point ရဲ့အလဲအမှန်ကိုချပြီးတယ်အဲ့တော့တပိုင်းနှစ်ပိုင်းဟန်ဒူလင်းချပေးလိုက်ပြီးတော့မှထွင်းမိလိုက်တော့ဒီအာနာအာနာနဲ့ဒီပါဆိုတော့ကျွန်တော်ဒီထိရပါမယ်ပြီးတော့မှမလို့အတက် line လေးတွေ delete နဲ့ဖြတ်မယ် like frame တွေကိုကြာလို့ဖြတ်မယ်ဒီကအန္တရာယ်နားလေးထွင်းမိလိုက်မယ် okay အဲ့တော့ဒီထိတော့ရပါပြီပေါ့ဒီထိရပါပြီဆိုလို့ရှင်ကျွန်တော်ကဒီပန်းဦးလေးရဲ့အသားလေးကကြာဘယ်လောက်ရှိလဲဆိုလို့ရှင် 4 under ပေါ်နာဆိုတော့ကျွန်တော်တို့ကအရင်ဆုံးဒါလေးကိုအထဲကို offset ပြပေးရမယ်။အထဲကို offset မပြခင်ကျွန်တော်တို့ကဒီ line လေးကိုကြည့်လိုက်တော့သူကတခုချင်းစီဖြစ်နေတော့စင်မပြေဘူးလေ။ဟုတ်တယ်မလား။ reset တက်ဖြစ်အောင်ကျွန်တော်တို့က try set ပေးရမယ်။ join shortcut ကကြတော့ j under join summon object ကိုဆလာမလိုက်တယ်။ပြီးလို့ရှင် under ဒါဆိုလို့ရှင်ကျွန်တော်တို့ကဒီ line လေးက reset တက်ဖြစ်ပါ යි ။ပြီးတော့မှ offset ပြပေးလိုက်မယ်။ o under ဘယ်လောက်လဲဆိုတော့အပေးတာတယ်4 under ပေါ့4 under တော့ offset ပြမကောင်ဆလတ်မှတ်တယ်ဒီဘက်ကိုပြမလဲဒီဘက်လားဟိုဘက်လားပေါ့ကိုပြမဘက်ကိုလေးတစ်ချက်ချလိုက်ဒီလိုမျိုးလေးပြီးတော့မှဒီအောက်လေးမှာကျွန်တော်လားလေးတစ်ချောင်းပဲပေးလိုက်မယ်အဲ under နဲ့တော့ဒီထိရပါပြီဒီထိရပါပြီဆိုလို့ရှင်သူကဘာထပ်ပေးတာလဲဆိုလို့ရှင်ဒီ cycle လေးရဲ့ဘယ်ဘက်ကနေပြီးတော့ဒီဘက်ထီကိုသူက system လို့ပြီးတော့ပေးထားတာမျိုးရှိတယ်။ဒါကြောင့်မလို့ကျွန်တော်ကဘယ်လိုလုပ်ပေးလိုက်မလဲဆိုလို့ရှင်။အန်နာဒီ cycle လေးရဲ့ဒီဘက်ကနေဒီဘက်ကိုကျွန်တော် system ဆိုပြီးရိုက်ပေးလိုက်မယ် system under ။အဲ့တော့ဒီ line လေးကကြတော့ 4 တဲ့။ 4 ဆိုတော့ကြောင့်ဒီ system ဆိုတဲ့ line လေးကအစွန်ပါလေ။ဟုတ်တယ်မလား။အဲ့တော့အန်နာအပေါ်လမ်းကြောင်းဆွဲပြလိုက်မယ်ဒါလေးကကျွန်တော်က3ရှိမှာပေါ့လေဒီ cycle ရဲ့တဝက်ဆိုတော့ radius တန်ဖိုး3ပေါ့တော့ radius တန်ဖိုး3ပေါ့နော်အဲ့တော့3ရောက်သွားပြီဆိုတော့ကျွန်တော်ကဒီအောက်ကို1ဆင်းပေးအောင်မယ်ဒါဆိုလို့ရှင်ကျွန်တော်စုစုပေါင်း total distance က4ရောက်သွားပြီဒီ line ရဲ့ဒီ line လေးရ4ရောက်သွားပြီ okay ပြီးတော့မှ train ဆရာရှိရာ train မယ်ဖြတ်ဆရာရှိရာဖြတ်မယ်ဒီလိုလေးရောက်သွားပါပြီပြောမှဒီဟာနဲ့နေရာလေးကို set up ဖြစ်အောင်ကျွန်တော်တို့က radius တန်ဖိုး0ပေးလိုက်မယ် fillet ချိုးတဲ့အခါမှာဘာလို့ဒီ fillet ချိုးတဲ့အခါမှာ radius တန်ဖိုး0ပေးလိုက်လဲဆိုလို့ရှင်ကျွန်တော်တို့က radius တန်ဖိုးပို့ပြီးတော့ကြည်လာလေးလေကျွန်တော်တို့ fillet ချိုးတဲ့ object လေးဒါပို့ပြီးတော့ကြည်လာလေးပဲလေဟုတ်တယ်မလားဒါကြောင့်မလို့ကျွန်တော်တို့က radius တန်ဖိုး0ပေးလိုက်တဲ့အခါမှာကျွန်တော်တို့ကမစုံတဲ့ line တွေကိုစုံပေးတယ်ဟိုကြော်ဖြတ်နေတဲ့ line တွေကိုဖြတ်ပေးတယ်ပေါ့။ဒါဆိုလို့ရှင်ねကျွန်တော်တို့ကစုံတဲ့ line လေးတွေကိုစုံအောင် f under r under 0 under ဆိုပြီးတော့ဒါဆက်ပြလိုက်တယ်လို့လေး။ဒါဆိုလို့ရှင်တော့ကျွန်တော်ပြူပါပြီ။ revolve pattern အခါမှာအစဉ်ပြင်အောင်ကျွန်တော်ဒါလေးကို reset တဲ့ပြင်အောင် join နဲ့ဆက်ပြလိုက်မယ်။ဒါဆိုလို့ရှင်ကျွန်တော်ရဲ့ data လေးက reset တဲ့ပြင်နဲ့ဟာလေးရပါပြီ။ဒါပေမဲ့ကျွန်တော်တို့ကရှစ်ကိုဖြီးပြီးတော့ဝီးလေးကိုဖြီးပြီးတော့ hop လိုက်တဲ့အခါမှာဒရီထားကြည့်မှဆိုလို့ရှင်ဒါကျွန်တော်ရိုးရိုး 2D line ပဲရှိသေးအောင်တော့ဒရီထားလိုက်မယ်နော်ရိုး 2D line ပဲရှိသေးတယ်အဲ့တော့ဒီ 2D line ရိုးမှာကျွန်တော်တို့ကဒီပန်းအုံးလေးရအောင်လုပ်ဖို့ဆိုလို့ရှင်အဆင့်တစ်ခုပဲလုပ်တော့တယ်ဒါကဘာလဲဆိုလို့ရှင် revolve revolve ကကြောင့်တော့သူက axis တစ်ခုကိုမူတည်ပြီးတော့ပဝါပေးရပါကျွန်တော်ရဲ့ဒီ object လေးကိုပဝါပေးတဲ့အတွက်ကျွန်တော်ကဒီ 3D object လေးရပါလိမ့်မယ်ပေါ့ဒါဆိုလို့ရှင်ကျွန်တော်တို့က revolve command ကိုတုံးပေးရမယ် revolve shortcut ကိုတုံးမယ်ဆိုလို့ရှင် shortcut လည်းရှိပြီးသားပါ shortcut ကကြတော့ rev under ပေါ့ကဲကွာ shortcut မှတ်ရတာခက်တယ်ဆိုလို့ရှင်တော့ကျွန်တော် ribbon ထဲမှာလည်းလာတုံးလို့ရတယ်ပေါ့ကျွန်တော်ဆိုလို့ရှင်တော့ shortcut တွေမှတ်မနေတော့ကျွန်တော်ဒီ ribbon ထဲမှာပဲလာတုံးပေးလိုက်တယ် okay အဲ့တော့ revolve ကိုတုံးမယ်ဒီ modeling panel ထဲမှာ x2 ဆိုတဲ့ကောင်းလေးရှိတယ်။ x2 ရဲ့အောက်မှာ down arrow လေးရှိတယ်။အဲ့ down arrow လေးကိုတစ်ချက်ချပေးလိုက်မယ်။ပြီးလို့ရှိရင်ကျွန်တော် revolve ဆိုတဲ့ကောင်းလေးကိုရွှေ့ပေးလိုက်မယ်။ revolve okay revolve ဘက်မှာ object ကို select မှတ်တယ်။ under okay ခိုင်းတော့ revolve မပတ်ခင်ကျွန်တော်ဒီ view လေးပြန်ချိန်ပေးလိုက်အောင်မယ်။ left for
tablet ထားပြီးလိုက်မယ်လို့လေး okay report ပါမယ် report ပါမယ် object ကိုဆက်လက်မှတ်တယ် under ac point down ac ပြတဲ့အခါမှာကျွန်တော်တို့ကဒီနားလေးကို first point ပြပြလိုက်မယ်ပြီးလို့ရှိရင် up ဖြစ်ဖြစ် how ဖြစ်ဖြစ် direction ပြလို့ရတယ်ဒီ page တော့ direction ပြလို့မရအောင်เนาะကျွန်တော်အပေါ်ပဲ direction ပြပြလိုက်မယ်ကိုကဘလောက်ပတ်မှာလဲပေါ့ဘလောက်ပတ်မှာလဲဆိုတော့ကိုက360ပတ်မှာဆိုလို့ရှိရင်360ဒါမှမဟုတ်180ပဲမယ်ဆိုလို့ရှင်တော့180ပေါ့ဒါကတော့ကိုပုံမူတည်တယ်ဒါပေမဲ့ကျွန်တော်တို့ကအခုအန်လုံးလိုချင်တာဖြစ်တဲ့အတွက်360ပဲပြလိုက်မယ်360 under okay ဒါလေးကိုကျွန်တော် realistic နဲ့တစ်ချက်ကြည့်လိုက်မယ်ဒါဆိုလို့ရှင်ကျွန်တော်တို့ရဲ့ 3D ပန်းအုံးလေးတခုတော့ရပါပြီပဲဖြစ်ပါတယ်ဒါမှမဟုတ်ကွာရောင်လေးနည်းနည်းပြောင်းကျင်သေးတယ်ဆိုလို့ရှင်ကျတော့okay ဒါမှကျွန်တော်တို့ကအကြောင်းလေးနည်းနည်းပြောင်းကျင်သေးတယ်ဆိုလို့ရှင် slot မှလိုက်ပြီးရင် right click property ဒီအောက်ဆုံးကရင်းနှစ်ချောင်းရောက်မှာ property ဆိုရဲကောင်းလေးရှိတယ်ပြီးတော့မှဒီ color ဆိုရဲအထဲမှာကိုယ်ခြိုက်တဲ့အကြောင်းလေးလာရွေးပြလိုက်ပါဒီတည်းကမဟုတ်ဘဲနဲ့လဲဒီအောက်က slot color ဆိုရဲနေရာမှာအကြောင်းလေးအများကြီးရှိတယ်ကိုယ်ခြိုက်တဲ့အကြောင်းလေးရွေးပြလို့ရတယ်နော် okay အားလုံးကျေးဇူးတင်ပါတယ်